နေ့လာနေဝေးသူအားလုံးမင်္ဂလာပါ2024ခုနှစ်အောက်တိုဘာလ15ရက်နေ့ကနေ21ရက်နေ့အတွင်းမှာဝေးချေကံကောင်းခြင်းလက်ဖွင့်ခြင်းတို့ပြည့်စုံခြင်းရှင်မန်းချက်အောင်မြင်ခြင်းမူလနေထိုင်နေပုံမြင့်နေနေထားသူကုပြောင်းထုတ်ထက်ခြင်းတွေကြုံမယ်ချက်ချင်းဆုံးဖြတ်ပြီးရှေ့တိုးလုပ်တဲ့ကိစ္စတွေကကောင်းသောအကျိုးဆက်ကိုရရှိမယ်လူမင်္ဂလာကိစ္စတွေပံဝင်ပတ်သက်ရမယ်ရတတ်တဲ့လူတွေပြန်လည်စတဲ့နေကာလအတန်ကြာခက်ခဲနေတဲ့ကိစ္စတွေပြေမြောက်သွားမယ်သူတစ်ပါးလည်းကိုယ်ကူညီပေးလို့ကောင်းတဲ့ကာလဖြစ်သလိုကိုယ်လည်းကူညီသူတွေပေါ်တတ်တဲ့အွေသူများဖို့စမ်းပွင့်တဲ့ကာလဖြစ်တဲ့အလုပ်ကိုင်လုပ်ငန်းွယ်မှသူများအလုပ်တိုးတက်ခြင်းနဲ့အောင်မြင်ခြင်းတို့ကိုရရှိမှာပါ။ငားရည်ဒီမှာတော့ရာရာဆင်ပြေခြင်းတိုးတက်ခြင်းနဲ့ကံမြမခြင်းကိုကြုံတွေ့ရပါမယ်။16ရည်ဒီမှာရန်တိုက်ခံနေတဲ့ထိတ်တိုက်တွေ့မယ်စိတ်ပြပန်းလူပြပန်းဖြစ်မယ်။ရန်များမယ်သစ္စာဖောက်သူတွေ့တတ်တယ်19ရက်နေ့မှာထူးခြားတဲ့ကံပွင့်ခြင်းနဲ့တိုးတက်ခြင်းရှိတယ်အဲ့ဒီရတဲ့သတိကြောလာဖြစ်နေဖြစ်ပါ18ရက်နေ့မှာအခက်ခဲကြထိုးပေါက်ပြီးတိုးတက်မယ်ရန်အလုံးကိုကျော်လွှားပြီးဘဝတက်လန်းချုံနိုင်တယ်19ရက်နေ့ကတော့မတော်တဆနေကိုထူးပြုတ်ပြီးကင်းဆန်းရမယ်အထူးသဖြင့်နောက်ရက်ကိုတည်သွားစေအန္တရာယ်ရှိတတ်တယ်နေ့တနင်္ဂနွေနေ့ညနေ3နာရီဆိုရင်သွားလာနေ Thank you ဆန်းရမယ်20ရက်နေ့မှာတော့ပေါ်လာတဲ့ခွေရည်တွေကိုလက်တွေ့ဆုံးချပြီးဘဝတွတ်တက်မယ်။21ရက်နေ့မှာသူတစ်ပါးကြောင့်ခုရွယ်ချက်တွေနှောင့်နှေးခြင်းခက်ခဲခြင်းတွေရှိမယ်။တပတ်တာကာလအတော်တွင်းမှာတနင်္လာနေ့ကနေ့ဗုဒ္ဓနေ့မွေးသူတွေကောင်းကျိုးပေးတယ်။တနင်္ဂနွေနေ့စောင့်ချနေမွေးသူများကြောင့်စိတ်နှောင့်ရှက်ဖြစ်မယ်။၈6 9ခန်းနေ့ကျိုးပေးတယ်။အပြာရင်ရောင်မိခိုးရောင်နဲ့ပြောင်တို့ကိုသုံးချပြီးအလိုရှိရာကိုဆောင်ရွက်နိုင်ပါတယ်။2024အောက်တိုဘာလ19ရက်နေ့သတင်းချုပ်လာပြည့်နေ့မှာအကြီးအကဲများထံသွားရောက်ပြီးတော့ကတော်ချင်းကုသိုလ်ကောင်းမှုပြုလိုက်ပါထူးခြားတဲ့အနာဂတ်ကိုရရှိလာပါလိမ့်မယ်ကျေးဇူးတင်ပါတယ်အင်္ဂါနေ့မွေးသူအားလုံးမင်္ဂလာပါ2024အောက်တိုဘာလ15ရက်ကနေ့21ရက်နေ့အတွင်းကာလဟာအထူးကောင်းတဲ့ကာလပါပဲစိတ်ချမ်းသာစရာရှိမယ်လိုရာပြည့်စုံမယ်ကာလတန်ကြာစိတ်မလူမဖြစ်တဲ့ကိစ္စတွေလွတ်ခဲလာမယ်။ရှင်မချက်စိတ်တွေကိုလက်တွေ့ကောင်းထဲဖွင့်နိုင်တယ်။ပြိုရည်သူများစမ်းဖွင့်မယ်။မိကောင်းဆွေကောင်းထောက်ကူရမယ်။ချက်ချင်းဆုံးဖြတ်ပြီးရှေ့တိုးလုပ်တဲ့လူတွေလည်းအကျိုးပေးလာမယ်။ပေါ်ပေါက်လာတဲ့ခွေရည်စိတ်တွေကိုလက်ခံပြီးတော့ဘဝတည်လန်းကံတည်လန်းတွေကိုရရှိမယ်။ပြောင်းလဲချက်တွေနဲ့အောင်မြင်မှုရဲ့အနှစ်သာရတွေကိုရရှိနိုင်တဲ့ကာလဖြစ်တယ်။ဒီနေ့ကတော့ကိုယ့်အတွက်ရာရာဆင်ပြေခြင်းကံကောင်းခြင်းရှိတဲ့နေ့ပါပဲ။ဆက်ချောင်းရည်နေမှာလူမျိုးခွဲကျိုးပေးတဲ့ရဝင်းနဲ့ဆက်ဆက်တဲ့လူတွေကျိုးပေးမယ်။မထင်မှားပဲခေကိစ္စပေါ်နေမယ်။ဆက်ခုနှစ်ရက်နေကတော့မြင့်မြတ်သောနေ့ကောင်းသောနေ့လည်းဖြစ်တဲ့သတင်းချုပ်လာပြည့်နေပါကုသိုလ်ကောင်းမှုပြုပါထူးခြားတဲ့ကောင်းခြင်းကံတွေရမယ်။အကြီးအကဲများထံသွားရောက်ဂါရဝပြုပါကောင်းသောကျိုးဆက်တွေရှိလာပါမယ်။ဆက်ရှိရည်နေမှာရန်တိုက်ခံနေတဲ့ထိတ်တိုက်တွေနဲ့စီစဉ်တာနဲ့လက်တွေ့ကြွားနေမယ်။ဆက်ကိုရည်နေမှာအသွားလာနေထိုင်ထူးပြပြီးကြည့်ဆက်မယ်ထူးဖြင့်နောက်ရကုန်တည်သွားစရာရှိတတ်တယ်။ဒီတဏ္ဍာန်ခွဲနဲ့သုံးတိုင်းတွဲမှာမတော်ဆန့်ကျင်တွေဖြစ်ပေါ်တတ်ပါတယ်။20ရက်နေ့မှာကိုယ်ပိုင်ဆုံးဖြတ်ချက်နဲ့တိုးတက်မှုတွေရှိမယ်ငွေကြေးကံကောင်းမယ်။21ရက်နေ့ကတော့ထူးခြားတဲ့ကံကောင်းခြင်းနဲ့တိုးတက်ခြင်းတွေရှိပြီးမိကောင်းဆွေကောင်းထောက်ကူရဲ့အနှစ်သာရကိုကောင်းစွာရရှိနိုင်တဲ့နေထားကြရောက်ပါတယ်။တနင်္လာနေ့ငါနေ့သောကြနေ့ဝေးသူတွေကောင်းကျိုးပေးပြီးတော့ဇာတာပတိနေ့စနေနေ့မွေးသူများကြောင့်စိတ်နှောင့်ရှက်ဖြစ်တတ်ပါတယ်။တက်6 9ခန်းနေအကျိုးပေးတော်တွေ့ရပါတယ်။ကောင်းခြင်းကံကြမ္မာများရစေရန်လို့ငါလာပြေကျော်တရက်နေ့မှာပိုက်ဆံထဲတဲ့ပုံးပေါ်မှာဖျောင်းတိုင်တတိုင်တင်ထွန်လိုက်ပါ။ထူးခြားစွာလက်ပွင့်ခြင်းကံပွင့်ခြင်းနဲ့အနာဂတ်မှာကြုံတွေ့ရပါလိမ့်မယ်။ကျေးဇူးတင်ပါတယ်။ဗုဒ္ဓနေ့မွေးသူအားလုံးမင်္ဂလာပါ။2024အောက်တိုဘာလ15ရက်ကနေ21ရက်နေ့အတွင်းမှာပေါ်ပေါက်လာတဲ့ခွင်ကြီးတွေကိုရယူခြင်းနဲ့ဘဝတွတ်တက်ခြင်းကိုဖန်တီးနိုင်တယ်။နေရာပြောင်းလဲတဲ့တက်လန်းရှိမယ်။ရှင်မန်းချက်စေအောင်မြင်မယ်။ဘုလားတစ်ချိန်မှမလုပ်ဖူးသေးတဲ့ပုံစံသစ်နဲ့လုပ်ငန်းသစ်တွေကိုလုပ်ဖြစ်လိမ့်မယ်။ချက်ချင်းဆုံးဖြတ်ပြီးရှေ့တိုးလုပ်ခဲ့ခြင်းတို့ရဲ့ကောင်းသောချိုးချစ်စုကိုရရှိမယ်။ဝေကြီးကန္တာလုပ်ငန်းကန္တာပေးယူတွေမှာတတိနဲ့ရှင်ပြီးလောက်အောင်အမခန့်ချင်းတောင်းယူခြင်းတော့မလို့ရအောင်ဒီကံလာအတွင်းမှာကိုယ့်အတွက်လမ်းကြောင်းသစ်နဲ့တိုးတက်မှုစစ်တွေပေါ်လာတာဟုတော့
ထူးတယ်လေကောင်းတဲ့အနေထားနဲ့လက်ခံဆောင်ရနိုင်တယ်။ 20年年嘛，洋洋高年呢，都得做干，包包青年，随便青年些嘛。第一班队嘛，阿弟个阿张亚的嘛，19年呢阿英呢，特定就拉比那片的，阿几个面谈都要搞到阿片片，出家的干过下来呢。19年呢嘛，没多少事体干完的，突击有事阿没，马上也讲的那个我这边的在转一转呢，阿那也是的。 你等哪一关呢？都能家做了，出票阿没？这不大干了对吗？这年来你应该你不图你不会做的，刚就别来没？这那个年龄是年龄不会做的，都看别来的。这里个个呢，你就别来，我要你莫要，侬那样能够当别了，俄罗斯也给啥么样商业吧？哎嘛是你的，搞不搞个行业说别来吧？人家慢慢变变，搞点干的也是来吧里面。 接受点嘛，加大不点的维度阿龙，明个啦吧？那他们那些内部呢？October 我这一年没有那么急啥的，没漏药，必须老年谁个啥子没漏药，手表钱买来的，必须买外药品嘛，过来的必须药品嘛，必须咱们人家做的，双手拿没有的撇来的，哎呀呀，手表得看嘛，那今年没那手表品嘛，谁都漏吧，表也都得这个咯，啊，都三百米了，高年的你他吧呗，那你嘛咯，一样得看的，谁没漏啊没，谁拿谁没啊没，十九年的啊咯，突突加加高年干的，都得看的，包包比丫丫身边没。 19年的嘛，包包那里可以在这个来对东厂比后面那里的，肯定就那边的，把这些生意也别的给啥的，上面把几块面摊都要搞完票吧。30年的了，老半斤、干半斤、老半斤、干面麻筋的叫没。19年的嘛，身边比老的老的身边没，开开的给啥的能够交老比多点没。那30年的嘛，谁在那位在那撇点的，都把都交给医院去闹你点的。那30年的，土生半斤的。 干面麻筋的，庐山那边上去那个潘尼亚西奶奶那摊去的，啊，都是那边去那地干那段，19年的，哎，你嘛，马哈也讲的那个包带上面撇的那段，那也够的多少年的，现在的，那等那块呢，都能讲，人家的底是那新米了多少年没，地干那多段嘛，加大不的那造价呢，10年的维度的，高脚白皮了，人家那维度呢，维度面胶，谁能晓得撇的白的？ 高空，俺个那里周边呢，你要这对样培养那个装备了，楼梯也给上面，上面来嘛的，你要把我那个培养干部做备了，楼下三大表嘛，三大表已经刚刚见面，包头那把里面结束的嘛的。